သည့်ပြောင်းလဲမှုပုံမပြင်းထန်လာတာနဲ့အများရေကြီးရေရှင်းတာမိုးခေါင်ရေရှားတာနဲ့တော်မီကြီးတွေပုံမလောင်ကျွမ်းလာတာကိုနိုင်ငံဆောင်မှာခက်စစိတ်တွေ့လာနေရပြီးပို့ပြီးတော့လဲပြင်းထန်လာပါတယ်အာဖရိကဦးချိုဒေသကတော့မိုးတဲထန်လေးရှိပြီးရေကြီးရေရှမ်းတာအဖြစ်များတဲ့အတွက်လူအသက်တွေအပါအဝင်လူမဘဝတွေထိခိုက်ပျက်စီးနေရတာပါဥတုရာသီပြောင်းလဲမှုပိုဆိုးလာတဲ့အတွက်ဒေသရင်းပြင်းထန်တဲ့မိုးလေဝသအခြေအနေတွေကိုသိပ္ပံပညာရှင်တွေကညံ့ရီတို့နေပညာသုံးပြီးတော့ခန့်မှန်းနေပါပြီကမ္ဘာစာနာရိတ်ခါအစီအစဉ် WFP နဲ့ဗြိတိန်အောက်စဖို့ဒ်တက္ကသိုလ်ကသိပ္ပံပညာရှင်တွေပူးပေါင်းပြီးAI နည်းပညာနဲ့ရာသီဥတုကြိုတင်ခန့်မှန်းနေတာပါ Oxford တက္ကသိုလ်ကဥတုရာသီရဲ့ရာသိပ္ပံပညာရှင် Sharuti Nath ကအခုလိုရှင်းပြပါတယ် So it's a hybrid approach where we have artificial intelligence to then ဒါတော့နည်းပညာနှစ်မျိုးနဲ့ပေါင်းထားတဲ့ဆောင်ရွက်မှုဖြစ်ပါတယ်ယူပဗေဒနည်းပညာနဲ့လေ့လာလို့မရပဲရှုပ်ထွေးတဲ့အပိုင်းတွေမှာ AI ဉာဏ်ရည်တုနည်းပညာနဲ့လေ့လာပြီးအဲ့ဒီကွက်လက်တွေကိုဖြည့်ဆည်းပေးတာပါအဲ့ဒီခါမှာရှုပ်ထွေးလာတဲ့ဖြစ်စဉ်တွေကို data အချက်လက်တွေလို့ဆက်ပြီးတော့တွက်ချက်လာနိုင်မှာဖြစ်ပါတယ်ဒါဆိုရင်တော့လက်တွေ့အမှန်တကယ်ဖြစ်လာနိုင်တဲ့အခြေအနေတွေကိုကျမတို့အကောင်းဆုံးခန့်မှန်းနိုင်မှာပါ Satellite ဂျူရူကနေစုဆောင်ထားတဲ့တိမ်ဆိုင်တိမ်ခဲတွေနဲ့တိမ်တွေပေါ်ကအပူချိန်ဆိုင်ရာ data အချက်အလက်တွေကိုအခြေခံပြီးတော့ပြင်းထန်တဲ့မိုးလေဝသအခြေအနေကို AI ကကြိုတင်ခန့်မှန်းတာပါ So for the AI there is the part where it predicts but to predict AI ကတော့ကြိုတင်ခန့်မှန်းမှုတွေလုပ်ပေးပါတယ်အဲ့လိုကြိုတင်ခန့်မှန်းနိုင်အောင် AI ကိုအရင်ဆုံးလေ့ကျင့်ပေးရပါတယ်အစင်ဆက်လေးလာကယူထားတဲ့ data အဟောင်းတွေနဲ့လေ့ကျင့်ပေးတာပါ AI ကြိယာတွေတဲကိုမိုးလေဝသကြိုတင်ခန့်မှန်းချက်နဲ့ဆိုင်တဲ့ data တွေထည့်ပေးပါတယ်အဲ့ဒီကြိုတင်ခန့်မှန်းချက်တွေနဲ့နောက်ဆုံးပေါ်မိုးလေဝသ satellite ဂျူရူတွေစီကရလာတဲ့ data ချက်လက်တွေကိုအခြေခံပြီးလက်တွေ့အခြေအနေနဲ့ကိုက်ညီမှုရှိအောင်သူ့ကိုလေ့ကျင့်ပေးပါတယ်တခြား AI နည်းပညာတွေလိုပဲမိုးလေဝသခန့်မှန်းတဲ့ဉာဏ်ရည်တို့နည်းပညာတွေဆက်တိုက်တိုးတက်လာနေပြီးတော့ကြိုတင်ခန့်မှန်းချက်တွေလည်းမှန်ကန်လာပါတယ်လေ့ကျင့်မှုကြားလေလေAI ရဲ့ခန့်မှန်းချက်တွေကတကယ်လက်တွေ့မှာဖြစ်ပျက်ခဲ့တဲ့အခြေအနေနဲ့ပိုးပြီးတော့နှိစက်လာလေလေပဲလို့လဲရှယ်ရူတီကပြောပါတယ်။ဗြိတိန်လိုနိုင်ငံတွေမှာတော့မိုးလေဝသကြိုတင်ခန့်မှန်းဖို့စူပါကွန်ပျူတာအထူးထုတ်ကွန်ပျူတာစက်ကြီးတွေကိုအသုံးပြုနေတာပါ။ဥပမာဗြိတိန်မိုးလေဝသဌာနကအထူးထုတ်ကွန်ပျူတာတွေမှာသစ္စကန်ကိုအကြိမ်ရေထရီလီယံပေါင်း16,000ထိခန့်မှန်းသွက်ချက်ပေးပါတယ်။အဲ့ဒီစူပါကွန်ပျူတာတွေ data အချက်အလက်စုဆောင်းမှုစခန်းတွေနဲ့ radar စနစ်တွေဟာကုန်ကျစရိတ်ကြီးလို့တဲ့အတွက်ဖွံ့ဖြိုးဆဲနိုင်ငံတွေမတန်နိုင်ကြပါဘူး။ Oxford တက္ကသိုလ်ယူပဗေဒဌာနကဆောင်ရနေတဲ့မိုးလေဝသကြိုတင်ခန့်မှန်းတဲ့ AI ကိုတော့ laptop ကွန်ပျူတာကနေဆောင်ရနိုင်ပါတယ်။လက်ရှိမှာတော့အစမ်းကာလနဲ့ဆောင်ရနေကြပေမဲ့ရလတွေကအားရစရာကောင်းတယ်လို့အာဖရိကဥချုံဒေသမှာလက်တွေ့စမ်းသပ်လုပ်ကိုင်နေတဲ့သူတွေကပြောပါတယ်။WFP စာနာရိတ်ခါစီမံခန့်ခွဲရေးဌာနမန်နေဂျာ Isaac Obai ကတော့ဥဒုရာသီပြောင်းလဲမှုအရေးအမြန်ဆောင်ရွက်ဖို့လိုတယ်လို့ထောက်ပြပါတယ် If nothing is being done in issuing information or early warning messages regarding this extreme weather ဒီလောက်ထိပြင်းထန်တဲ့မိုးလေဝသအခြေအနေကြိုတင်ခန့်မှန်းချက်တွေထုတ်ပေးနိုင်အောင်ဘာမှမလုပ်နိုင်ဘူးဆိုရင်တော့ဒုက္ခရောက်တဲ့လူတွေပိုပြီးတော့များလာပါလိမ့်မယ်ဒီလိုရာသီဥတုမျိုးနဲ့ကြုံတွေ့ရတဲ့လူတွေပိုများလာပြီးလူမှုဘဝတွေတင်မကပဲလူအသက်တွေလည်းပိုပြီးတော့ဆုံးရှုံးကြရမှာဖြစ်ပါတယ်ပြင်းထန်တဲ့ရာသီဥတုအခြေအနေတွေပိုအဖြစ်များပြီးပိုပြီးတော့လည်းကြမ်းတမ်းလာပါတယ်ရာသီဥတုပြောင်းလဲမှုကြောင့်ပိုဆိုးလာတယ်လို့ထင်ပါတယ်ဒါကိုဘာမှမလုပ်ပဲဒီအတိုင်းပဲလက်ပိုက်ကြည့်နေမယ်ဆိုရင်တော့လူတွေပိုပြီးတော့ဒုက္ခရောက်တာကိုတွေ့ရပါလိမ့်မယ်စားဖို့နေရေးခက်ခဲပြီးဆင်းရဲမွဲတေမှုကလည်းအတော့ကိုတိုးလာမှာပါအာဖရိကဒေသမှာမိုးလေဝသစခန်းတွေမရှိဘဲဒေတာတွေစုဆောင်ထားတာမရှိတဲ့အပြင်ရာသီဥတုအပြောင်းလဲကမြန်ဆန်လွန်းတဲ့အတွက်မိုးလေဝသကြိုတင်ခန့်မှန်းဖို့အတော်ခက်ခဲပါတယ်။ AI က48နာရီမိုးလေဝသကြိုတင်ခန့်မှန်းချက်ထုတ်နိုင်မယ်ဆိုရင်တော့အဲ့ဒီသတင်းအချက်အလက်တွေကို phone message တွေ email တွေနဲ့ radio နဲ့ရုပ်မြင်သံကြားကပါထုတ်လွှင့်ပေးနိုင်ပါတယ်။အာဖရိကမိုးလေဝသကြိုတင်ခန့်မှန်းရေးအဖွဲ့အစည်းကမိုးလေဝသပညာရှင် Myslin Guroshava ကအခုလိုပြောပါတယ်။So we are really confident that AI models can actually improve the forecasting system. So not just at short range, but ဉာဏ်ရည်တို့နည်းပညာသုံးထားတဲ့မိုးလေဝသကြိုတင်ခန့်မှန်းချက်စနစ်တွေအမှန်တကယ်တိုးတက်လာမယ်ဆိုတာကျမတို့ယုံကြည်မှုအပြည့်ရှိပါတယ်။ရက်ပိုင်းလောက်အတွက်ပဲမိုးလေဝသကြိုတင်ခန့်မှန်းချက်ထုတ်ပေးတာမျိုးတွေမကဘဲရာသီတစ်ခုလုံးစာအတွက်ခန့်မှန်းလာနိုင်မယ်လို့ထင်ပါတယ်။အဲ့ဒီလိုသားအမှန်တကယ်ဆောင်ရွက်နိုင်မယ်ဆိုရင်တော့တဘာဝဘေးအန္တရာယ်ဆိုင်ရာအရေးပေါ်ကြိုတင်သတိပေးစနစ်တွေအတွက်ကြီးမားတဲ့အထောက်အကူဖြစ်မယ်လို့ထင်ပါတယ်။ကင်ညာနဲ့အီသီယိုးပီးယားနိုင်ငံမှာ AI နဲ့မိုးလေဝသကြိုတင်ခန့်မှန်းချက်တွေစမ်းသပ်အသုံးပြုနေပြီး
မကြခင်နေရအတော်များများအထိတိုးချက်အသုံးပြုသွားဖို့အစီအစဉ်ထားပါတယ်။အောင်မြင်ပြီဆိုရင်တော့ဥတုရာသီပြောင်းလဲမှုကြောင့်ရာသီဥတုအခြေအနေတွေပြင်ထန်ပြီးလူမှုဘဝတွေအကြီးအကျယ်ထိခိုက်နေရတဲ့အခြားနိုင်ငံတွေမှာလည်းအသုံးပြုသွားမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုကမ္ဘာစာနာရိက္ခအစီအစဉ် WFP Oxford တက္ကသိုလ်ကင်ညာမိုးလေဝသဌာနနဲ့အာဖရိကမိုးလေဝသဌာန IQPAC တို့ပူးပေါင်းဆောင်ရွက်နေတာပါ။ဒီအစီအစဉ်ကို Google ကလည်းကူညီထောက်ပံ့ပေးထားတာဖြစ်ပါတယ်။ကျမနောင်လောပါ